ကိုကိုယ်ရိုင်းလည်းဒီစိတ်ဆုကိုကြိုက်တယ်နောက်ပြီးအမေလောက်တာလည်းဒီဟာလေးကကောင်းတဲ့အခါကျတော့အဒီတခြားဟာကြီးကျတော့လုတ်ကြတယ်တော်တော်များစိတ်ဆုကကျတော့တိတ်လောက်တဲ့လူတွေရှားတယ်ဆိုတော့လောက်ဖြစ်သွားတာပေါ့အခက်ခဲရရှိတယ်တာမင်းညောင်တဲ့လောက်တဲ့အတွက်ကြောင့်ဘယ်လိုကောင်းလဲအရင်အများကြီးမနိုင်ဘူးပေါ့နော်အများကြီးမနိုင်ဘူးကိုတနေ့တိုင်းတပိုင်းမဲ့လောက်နိုင်တယ်အဲ့တော့တပတ်ကိုအရ
ကျွန်တော်အမေတည်းအမေနဲ့ကိုယ်နဲ့ဝိုင်းကူတာပေါ့ဟုတ်တရက်ကိုတော့အနည်းဆုံးတော့ပွဲ၃၀ပေါ့နော်တကယ်လို့အော်ဒါထက်တင်လဲဆိုမင်းနဲ့ပြန်ဆိုလို့ရှင်အာပွဲ80ပေါ့ဟုတ်ကြာတာပြီးနဲ့ဟိုပါပေါ့ကြာတာပြီးနဲ့တနင်္ဂနွေနေ့ပေါ့နော်နေ့ရက်နေ့ရက်ကိုရောင်းပေးတယ်နောက်ပြီးတော့တပွဲကို၅00နဲ့ပဲရောင်းပေးပါတယ်ဟုတ်အဲဆင်ရတော့တရက်ကိုကိုယ့်အကူပဲပေါ့နော်ကိုယ့်
ရင်အာရုံမရှိဘူးကိုဥစားမီလုတ်ဖို့ကတော့တိတ်မရှိဘူးလောလောဆယ်အမေကပဲဥစားမီလုတ်နေရဆိုတာလေအဲ့တော့ဒီဟာလေးပဲလောလောဆယ်ပေါ့နောက်ပိုင်းကျရင်တော့တခြားစီးပွားရေးကစဉ်းစားပါအောင်မယ်ဟုတ်ကျွန်တော်အနုပညာရှင်လည်းဒီဈေးရောက်တဲ့အလုပ်ကလုတ်လို့ရပါတယ်ဘယ်သူမှကန့်သက်တာမျိုးမရှိဘူးနော်တကယ်လို့ဈေးရောက်တဲ့လူတွေလည်းဒီအစိုးရလုတ်ချင်တယ်ဖြစ်ဖြစ်တရုတ်ဆောင်လုတ်ချင်တယ်ဖြစ်ဖြစ်လုတ်လို့ရတယ်ကန့်သက်တာမျိုးမရှိပါဘူးဟိုဘယ်လိုကောင်အဓိကအားလုံးကဒီဝမ်းရည်အတွက်ပဲအလုပ်လုပ်နေကြတာဆိုတော့လေအဲ့တော့ဝေဖန်တာတိုက်ခတ်တာတော့ဒီလိုပဲအနုပညာရှင်တိုင်းကတော့ဒီလိုပဲခံနေကြတာပဲဘယ်လိုပဲဖြစ်အပြောခံရတာအများဆုံးအနုပညာရှင်ပဲဆိုတော့ဘယ်လိုပဲဖြစ်ပြောနေမှာပဲလေအဲ့တော့ကိုယ့်အကူပဲအဆင်ပြေအောင်ဒီလိုကာလမှာဘယ်လိုမျိုးငွေငွေရမလဲဒီလိုပဲတွေးပြီးလုပ်ရတာပေါ့နော်ဟုတ်ဟိုတခြားလူတွေကိုထိခိုက်စေလို့ရရွေချက်တော့ဘူးမှမမရှိပါဘူးဟုတ်ဟုတ်အခွေကတော့ညီမရှစ်လပိုင်းထဲမှာထွက်ဖို့ရှိတယ်အဲ့ခါကျတော့ဒီအခွေအတွက်ကိုအခုဆိုရှင်ဒါနည်းနည်းလေးဒီ recording လေးပြန်ဝင်နေပြီပေါ့နော်အဲ့တော့အလုပ်ငန်းလေးတွေပြန်စလုပ်နေပြီလူချဲချဲပြီးလုပ်ရတာပေါ့အခုဆိုစတူဒီယိုမှာ2ယောက်ပဲရှိတယ်လေဆိုတော့အဲ့လိုပဲအလုပ်လေးတွေတော့နည်းနည်းဖြည်းဖြည်းချင်းပြင်ပြီးတော့လုပ်နေရတယ်ပေါ့နော်ဟုတ်အစိတ်ပူရတော့ရှိရယ်အခွေကိုဒါပေမဲ့ညီမကအခုဘာဖြစ်လဲဆိုတော့ဒီကိုဗစ်ကြောင့်ပေါ့နော်ညီမ promotion ပွဲတော့မလုပ်ဖြစ်တော့ဘူးလူစုလူရေးကိုညီမအတက်နိုင်ဆုံးရှောင်ပြီးတော့အဲဒီလိုပဲ online နေပြီးတော့ဒီအခွေကိုရောင်းချပေးသွားတာမျိုးကြီးလုပ်မယ်ပေါ့နော်ဟုတ်ဟုတ်ရှက်လာပါညီမမွေးနေပေါ့နော်9ရက်နေလောက်မှန်ထားတယ်ဟုတ်အဲဒီအခွေထဲမှာပါမယ်ပေါ့နော်ဒုတိယလူဆွဲတဲ့ချင်းလေးက9လပိုင်းထဲမှာတော့တင်ပြဖို့ရှိတယ်အဲ့ဒါပြီးလို့ရှိရင်တော့ဒါအခွေပေါ့နော်ဟုတ်အဲဘယ်လိုကောင်လဲတခြားလူတွေကတော့ကိုယ့်တောင်ပို့ပြီးတော့ strong ဖြစ်ပါသေးတယ်သူတွေကလောက်တာကိုင်တာလည်းအရင်မိုက်တယ်လीဆိုတော့ဟိုဘာလဲဝန်နေယူမိတော့လို့ဆိုအရင်မိုက်တယ်လीနော်ဆိုတော့ဟိုဘယ်လိုပဲဖြစ်ပါအကောင်လောက်တော့နေသူအဆင်ပြေနေပါတယ်အဲ့တော့ဟိုဝေဖန်တိုက်ခိုက်တာတော့ဒီလိုပဲရှိမှာပဲလေကျွန်တော်လည်းလိုပဲပြောခံရတာပဲဟိုMC ဒီမှာဆိုရှင်အောက်ဒီမှာလည်းပြောချရပဲဒါမှမဟုတ်လည်းအဲ့ဒါတွေကတော့ပြောလို့လည်းမရဘူးလေသူတို့ကသူတို့စိတ်နဲ့ရေးကြတာဆိုတော့ဟုတ်အဲ့ဒါတွေတိတ်ပြီးတော့ဝေမန်တိုက်ခိုက်တာတော့တိတ်အာရုံနဲ့မထပါနဲ့ပေါ့ဟုတ်